ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကိုကျင်းမီကိုစီရတော်ဆိုပြီးတော့ယူကျုံမြဖြစ်နေတဲ့သူတွေဟာတင်စာဝိကျော်နဲ့နမ်းမွေစံတို့ကိုအရေးတယူလုပ်နေကြပြန်ပြီလို့ဆိုပေါ်လာတဲ့မင်းမော်ကွန်ချောင်းကိုတင်ဆက်ပေးကြပါမယ်နိုင်ငံကျော်တရားဆောင်တယောက်လည်းဖြစ်တယ်လို့အဆိုတော်တယောက်လည်းဖြစ်တဲ့မင်းမော်ကွန်ကတော့လက်ရှိအာဏာသိမ်းမှုဖြစ်စဉ်မှာအာဏာရှင်လူတစုကိုစန့်ကျင်တော်လှန်နေသူတယောက်ဖြစ်ပါတယ်။မင်းမော်ကွန်ကတော့တော်လှန်ရေးအတွက်ပြည်သူထောက်ပံ့တပ်သားတယောက်ဖြစ်နေရေတော်ပုံအတွက်လိုအပ်တဲ့ရှာဖွေမှုတွေကိုရှာဖွေပေးနေတာဖြစ်ပါတယ်။တော်လှန်ရေးအတွက်ပြည်သူအားလုံးကိုအာရုံစိုက်စေခြင်းခဲ့တဲ့မင်းမော်ကွန်ဟာသူ့ရဲ့စိတ်ထဲပုံဝင်မကြတာတွေ့ရင်လည်းပြောဆိုဖို့ဝင်မလဲသူတယောက်ဖြစ်ပါတယ်။မြမပေါ်ကတော့ခမည်းတော်ပဲအမှန်မရှိကြနဲ့ဆူတော်လဲဆူရဲဆဲတော်လဲဆဲရင်ရှိုင်းတော်လဲရှိုင်းနဲ့ဆိုပြကိုချင်းမီစီယာတော်ဆိုပြီးတော့ယူကျုံမြဖြစ်နေကြတဲ့သူတွေအခုတော့တင်ဆောင်ဝင်းကျော်နမ်းမွေဆန်းဆိုပြီးပိုးစီတင်ပြီးတော့အကြီးအကျယ်လုပ်နေကြတယ်ပေါ့ခမည်းတော်ကိုစနစ်တကျလုပ်နေတယ်ဆိုတာရောသတိမှထားမိပါရဲ့လားသူရဲ့ကောင်းတွေကိုခမည်းတော်ခဏနဲ့မိသွားအောင်ဒီလိုတွေလုပ်နေကြတယ်ဆိုတာကိုလေသတိထားကြပါဗျာတော်လိုက်သတိရှိပေးကြပါ Special Ad တဲ့ရှင်းလေးလုံးကန့်နေပြီအဲ့ဒါလည်းသတိရဆိုပြီးတော့သူ့ရဲ့ Facebook စာမျက်နှာမှာပြောလာတာပဲဖြစ်ပါတယ်မင်းမော်ကွန်ကတော့ကိုချင်းမီကိုစီရတော်ဆိုပြီးတော့ယူကျုံမြဖြစ်နေတဲ့သူတွေဟာတင်ဆောင်ဝင်းကျော်နဲ့နမ်းမွေဆန်တို့ကိုအရေးတယူလုပ်နေကြပြန်ပြီလို့ပြောလာခဲ့တာပဲဖြစ်ပါတယ်မင်းမော်ကွန်ကတော့တော်လိုက်ရေးမှာပန်းနိုင်ကိုပဲအာရုံစိုက်စီဖို့စေရနာဒေါသဖြစ်စွာနဲ့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ဗိုက်စာနေပေမဲ့စားစရာမရှိလို့ငပြောဦးနဲ့တက်စားကိုတိုးစားခဲ့ရတယ်ဆိုတဲ့မင်းသားကျော်ဟိန်ထက်အကြောင်းကိုတင်ဆက်ပေးကြပါမယ်။မင်းသားကျော်ဟိန်ထက်ကတော့အရေးဆိုတဲ့မြန်မာရုပ်သံဇာတ်လမ်းတွေကနေတဆင့်ပရိသတ်တွေရဲ့ရှင်လေးကိုရောက်ရှိလာခဲ့တဲ့တက်သစ်စာမင်းသားတို့ဖြစ်ပါတယ်။ဟိန်ထက်ကအောင်မြင်မှုတွေကိုစတင်ရရှိနေတဲ့အချိန်ကာလအတွင်းမှာတော့ဘာကူမှမမှုပဲနဲ့အာနာရှင်ကိုတော်လှန်ဖို့မိသားစုအပါအဝင်အရာအလုံးကိုစံတော်ခဲ့တာဖြစ်ပါတယ်။စကားစီရဲ့ဝင်ရောက်စနေမှုကြောင့်ဟိန်ထက်ရဲ့အဖို့ဖြစ်သူဟာလည်းအသက်ဆုံးခဲ့ရပါတယ်။ဒါ့ပေမဲ့ဟိန်ထက်ကလက်လျှော့မသွားဘဲနဲ့အရင်ကထပ်ပို့ပြီးတော့အာနာရှင်ကိုစန့်ကျင်နေခဲ့တာဖြစ်ပါတယ်။အခုလည်းပဲတော်လန်ကြီးအမေးပြင်းအစီအစဉ်တစ်ခုမှာတော်ထဲမှာတွေ့ကြုံခဲ့ရတဲ့အခက်အခဲတွေကိုဝေမျှခဲ့တာဖြစ်ပါတယ်။ဘိုက်စာပြီးမဲ့စားစရာမရှိလို့မပြောဦးနဲ့တန်စားနဲ့တိုးစားခဲ့ရတဲ့ကျွန်တော်လူမျိုးတခြားသူတွေကိုမဖြစ်စေချင်ဘူးဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ထောင်ထဲကအနုပညာရှင်တွေလွတ်မြောက်ဖို့ကျွန်တော်တို့နဲ့သာလက်တွဲလိုက်ပါလို့တိုက်တွန်းလိုက်တဲ့သရုပ်ဆောင်ခန့်စီသူအကြောင်းကိုတင်ဆက်ပေးကြပါမယ်။ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်အကယ်ဒမီခန့်စီသူဟာဆိုရင်တော့အခုအချိန်မှာအရန်ငြိမ်နေတဲ့မင်းသားလေးဖြစ်ပါတယ်။ခန့်စီသူဟာအခုတလောငြိမ်သက်နေမှုဟာပြိသက်တွေကဝေဖန်မှုတချို့နဲ့ရှိနေပါတယ်။ခန့်စီသူကတော့လွန်ခဲ့တဲ့လပိုင်းလောက်ကရုပ်ရှင်အစီအုံမှာဥက္ကဋ္ဌအဖြစ်နဲ့ဆောင်ရွက်ဖို့ကြိုးပမ်းခဲ့ပြီးတော့ပရိသတ်တွေရဲ့ဝေဖန်မှုကိုအပြည့်အဝရရှိလာတာကြောင့်ရှယ်ရန်ရန်ကထွက်စာတင်ခဲ့တာလည်းဖြစ်ပါတယ်။အခုချိန်မှာတော့သူဟာစစ်ကောင်စီတာနိုင်ရဲ့သူဟာရုပ်ရှင်နဲ့စီယုံကိုဥက္ကဋ္ဌအဖြစ်ယူနေတဲ့သူဆိုရင်လည်းမှားတော့ပါဘူး။အခုလည်းပဲခန့်စီသူကတချို့သောသတင်းမီဒီယာတွေရဲ့စကားတွေနားမယောင်ပဲညှိပေးချဖို့နဲ့အသက်အပေါ်မပါတာကြောင့်စစ်တပ်ကိုအံတူးချဖို့တိုက်တွန်းထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးဖန်ဆီးခံခဲ့ရတဲ့လူပညာရှင်တွေစကားစကားပြောတဲ့စကားနာထောင်ပြီးဒီလိုမျိုးထပ်မလုပ်တော့ပါဘူးဆိုပြီးတော့ခံဝင်ထိုးလိုက်ရုံနဲ့လက်ရှိပြစ်ဒဏ်ကနေအမြန်ဆုံးပြည့်ရလွတ်မြောက်နိုင်မှာပါဆိုပြီးတော့ပြောပြလာတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ကိုကျော်ကဆိုလိုက်လို့ထွက်ပြေးသွားတာလားဆိုတဲ့ပြည်သက်တည်ရဲ့မိကုန်းကိုပြန်လည်ဖြေကျလိုက်တဲ့တရုတ်ဆောင်ကျော်ထက်ဆောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မိသားကျော်ကျော်ထက်ဆောင်ကတော့ဒေါင်းရင်ပြန်ပုံနမီးမှာစာရင်းလို့ထားခြင်းနဲ့ဇလန်းမှာလူသိညာခဲ့ပြီးတော့ပြည်သက်တည်ရဲ့အပေးမှုကိုတခဲနဲ့ညှရှိထားသူတယောက်ဖြစ်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့တရုတ်ဆောင်မင်းမော်ကွန်ကအပြောပါမပြတ်တဲ့အမှုပညာရှင်တွေနဲ့စစ်ကောင်စီဘက်ကုန်ပစ္စည်းတွေကြောင်းညာပေးနေတဲ့အမှုပညာရှင်တွေကို posting ပြီးတော့ဝေဖန်ခဲ့တာလည်းဖြစ်ပါတယ်။ဝေဖန်ခံရတဲ့အထင်မှာကြော်ထက်ဆောင်မပါပေမဲ့သူ့ရဲ့ Facebook စာမျက်နှာကလည်းပျောက်ကွယ်သွားတာကြောင့်ဒီနေ့မှပြည်သက်တည်ကကြော်ထက်ဆောင်ကိုအကောင့်ပြန်ဖွင့်ပြီလားကိုကျော်ဆိုလို့ထွက်ပြေးတာစသဖြင့်မိကုံးလေးတွေမိလာတာဖြစ်ပါတယ်။ကျော်ထန်းစုံကထွက်ပြေးစရာဘာကြောင့်မှမရှိပါဘူးခင်ဗျာဆိုပြီးတော့ပြန်လည်ဖြည့်ရှင်းခဲ့တာကိုလည်းတွေ့ရပါလိမ့်ရှင်။ဆက်လက်ပြီးတော့ပူရီသားတွေကျွေးစင်းသွားစီမဲ့လမ်းစာအကနဲ့ကပြထားတဲ့မိမိမိုးရဲ့ဗီဒီယိုလေးကိုတင်ဆက်ပေးကြပါမယ်။မိသမီးကျော်မိမိမိုးကတော့အမှုပညာလောကမှာအချိန်တိုအတင်အောင်မြင်လာခဲ့တဲ့အမှုပညာရှင်တစ်ယောက်ဖြစ်ပါတယ်။သူမကတော့ MRTV 4ရုပ်သံဇာတ်လမ်းတွေမှာတရုတ်ဆောင်ရင်းနဲ့ပြည်သက်တည်ရဲ့အချက်တွေကိုရရှိခဲ့တာဖြစ်ပါတယ်။
လက်ရှိမှာတော့မိမိမို့ကကျဆရာအထောက်အပံ့တွေကြောင့်လည်းရွှေရှင်စကားတွေမှာပါဝင်တယောက်ဆောင်နေရတာတွေ့ရပါတယ်။မိမိမို့ကကျဆရာပြောတဲ့အပြင်တမုတ်ထူးကြတဲ့ပေကိုလှတရားတွေကိုပိုင်ဆိုင်ထားတာကြောင့်ဘယ်လိုဖက်ရှင်တွေပဲဖြစ်ဖြစ်လိုက်ပတ်နေရဖြစ်ပါတယ်။အခုခါမှာလေမိမိမို့ကပြည်သက်တင်မိမို့တော်ရစီမဲ့ TikTok ဗီဒီယိုလေးကိုတင်လာခဲ့တာဖြစ်ပါတယ်။ဒီဗီဒီယိုထဲမှာတော့မိမိမို့ကတချင်းလေးအတိုင်းအသေးရစီရညနေထားနဲ့စုံစားထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့အမရိနဲ့ခွဲထွက်ပြီးတော့တူရဲလောက်ကိုင်းတဲ့ပိုးတဲ့ဆိုင်တစ်လေးကိုပြည်သက်တင်နဲ့မိဆက်ပေးလာတဲ့ဆိုဖီသစင်ချောင်းကိုတင်ဆက်ပေးကြပါမယ်။ဆိုရင်တစဉ်ကတော့အမှုပညာတော့ကလေးကိုစေကျော်သက်ရွယ်ကလေးကဝင်ရောက်လာခဲ့ပြီးအောင်မြင်မှုတွေရရှိပိုင်ဆိုင်ခဲ့သူပါ။ဆိုပြတဲ့တစဉ်ကတော့မိုးညအိမ်မက်ဖြူရုပ်ရှင်ဆက်ကနဲ့အကယ်ဒမီရရှိခဲ့ပြီးတဲ့နောက်ရုပ်ရှင်နဲ့ပဲသာမကဘဲနဲ့ဂီတလောကမှာပါနေရာတနေရာခိုင်မာရရှိထားသူဖြစ်ပါတယ်။အမရီဖြစ်တဲ့ဆွမျက်သူစားဆွမျက်နဲ့တာဆန်လီမြင့်တွေလို့တဲ့အတူကိုပိုးတဲ့တိုင်ဆိုင်ဒီဇိုင်းဖွင့်လှစ်ထားတဲ့ဆိုပြတဲ့တစဉ်ကတော့ဒီကနေ့မှာသူမရဲ့အသစ်လောက်ကနေဆိုင်အသစ်နဲ့ပြည့်သက်တွေကိုမိတ်ဆက်ပေးလာပါတယ်။ဆိုပြတဲ့စင်ကတော့ဆိုပြရဲ့ချစ်ရသူလေးတို့ရေမင်္ဂလာပါရှင်ဒီ post လေးကြောင့်တစုံတရာအနောက်ရှက်ဖြစ်ခဲ့ရင်တောင်းပန်ပါတယ်အပြစ်မမြင်ပဲချစ်ခင်စွာနဲ့ဝန်းရံအားပေးကြပါဦးလို့ဒီနေ့မှာဆိုပြကဆိုပြရဲ့ကိုယ်ပိုင်လုပ်ငန်းလေးဖြစ်တဲ့ဆိုပြ Serum List နဲ့မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီလုပ်ငန်းလေးကဆိုပြတဦးရဲ့ပိုင်လုပ်ငန်းလေးပါဒီဆိုပြပေါ်တဲ့ဆိုင်ကနေပြီးတော့မြန်မာအမျိုးသမီးလေးတွေအတွက်အမြတ်တနိုးဝစ်စင်ကြရတဲ့မြမယူရပိုးစစ်ချိန်ပိုးဖဲချိန်လေးတွေကိုမိမိတို့ပွဲနဲ့ live ဖြင့်ညီစွာဆင်မြန်းနိုင်စေဖို့အဖုံးနှုံတင့်တင့်စွာနဲ့ရောင်းချပေးပါမယ်။ဒါအပြင်မင်္ဂလာပွဲဝင်သူတို့သမီးတွေတသက်မှာတစ်ခါလောက်ခွင့်ရကြတဲ့လက်မှတ်ထိုးစွန့်ကန်ဧကန်ခန္ဓာလေးတွေမှာမင်္ဂလာသူတို့သမီးလေးတွေရဲ့ပွဲနဲ့လမ်းလျောညီစွာဝစ်စင်နိုင်မဲ့ပွဲတက်ဝစ်စုံလေးတွေကိုလည်းဆိုပြဆိုင်ကနေပြီးတော့တင့်တင့်မြတ်တာတဲ့ဇင်းလုံးနဲ့ရောင်းချပေးပါမယ်ရှင်။ဆက်ပွဲကိုစီစဉ်ထားပေးမိလေအကြောင်းမျိုးမျိုးကြောင့်အခုလုံးလုံးစင် online ကနေရောင်းချပေးပါမယ်ရှင်ဆိုပြီးတော့သူမရဲ့ Facebook စာမျက်နှာမှာကြီးညာခဲ့တာဖြစ်ပါတယ်။ဆိုပြတဲ့စင်ကတော့အမားတွေဖြစ်တဲ့ဆုမျက်သူစားဆုမျက်နဲ့တာစံနေမြင့်နေလို့လည်းခွဲထွက်ပြီးတော့သူမရဲ့တဦးရဲ့ပိုင်ပိုးတဲ့လုပ်ငန်းကိုတည်ထောင်ခဲ့တယ်လို့မကြခင်အချိန်တွင်းမှာလည်းစိုင်ဖွင့်လက်သွားဖို့ရှိတယ်လို့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ကောက်ရတဲ့တံပိုးကြီးရွှေဆွဲကြိုးကိုပိုင်ရှင်မှန်စီကိုပြန်ပေးခဲ့တဲ့ရူသားလုံးတဲ့ဦးလေးကြီးချောင်းကိုတင်ဆက်ပေးကြပါမယ်။အဖိုးတန်ပစ္စည်းတွေပျောက်ရှာသွားတဲ့အခါမှာတစုံတယောက်ကရှာတွေ့ပြီးယူသွားတယ်လို့ညံ့ညံ့ဆန်ဆန်ယူဆတတ်ပါတယ်။ဒါပေမဲ့ပျောက်ဆုံးနေတဲ့ပစ္စည်းကိုရှာတွေ့ပြီးတော့စူကြီးဒါမှမဟုတ်တစုံတရာပြန်တောင်းပေးနဲ့၎င်းတို့ရဲ့ပိုင်ရှင်ကိုပြန်ပေးဖို့လိုလားသူတွေလည်းရှိပါတယ်။2022ခုနှစ်ဇန်နဝါရီလ16ရက်နေ့မှာတော့ Rory Chandon ကို35နှစ်အရွယ်ထိုင်းမျိုးသမီးတုံးကသူမရဲ့ပျောက်ဆုံးနေတဲ့ရွှေဆွဲကြိုးကိုပြန်လည်ပေးအပ်ခဲ့တဲ့ဦးကြီးတယောက်ကြောင့်သူမရဲ့ Facebook စာမျက်နှာမှာမျှဝေခဲ့ပါတယ်။အဲ့ဒီအမျိုးသမီးကပျောက်ဆုံးနေတဲ့ရွှေတွေပြန်ရခဲ့တဲ့ဆိုတဲ့စာတမ်းနဲ့တက်ပုံတစ်ပုံကိုတင်ခဲ့တာပါ။အဲ့ဒီဦးလေးကဖျားเจ้าအင်တာထဲမှာတွေ့ပြီးပြန်ပေးတယ်။ဒီဦးလေးကိုအရန်ကျေးဇူးတင်ပြီးပါတယ်လို့ဆိုပြီးတော့ရွှေဆွဲကျိုးဟာသူ့အမိပိုင်ကြောင့်နဲ့ဖះเจ้าမှရှိတဲ့အင်တာထဲမှာပျောက်ဆုံးခဲ့တဲ့အကြောင်းသူမကဆက်ပြောပြပါတယ်။ပထမတော့အမျိုးသမီးကလက်ဆွဲကိုပြန်များတော့ဘူးလို့ထင်ခဲ့တယ်။သို့သောဦးလေးတယောက်ကပျောက်ဆုံးနေတဲ့ဆွဲကျိုးကိုတွေ့ပြီးတော့ပြန်ပေးသွားတဲ့အကြောင်းရှေ့ဆိုင်မှာရှိတဲ့ဝန်ထမ်းတဦးကဖုံးဆက်အကြောင်းကြားခဲ့ပါတယ်။စနော့ရဲ့ပြောပြချက်အရပျောက်ဆုံးနေတဲ့ပစ္စည်းဟာဘဏ်ငွေ38,000 US ဒေါ်လာ9,149 ကျပ်တန်ဖိုးရှိတဲ့ရွှေဆွဲကျိုးတစ်ပုဒ်ဖြစ်ပါတယ်။ဆိုပါ post ကို Facebook မှာတင်ပြီးတဲ့နောက် internet အသုံးပြုသူများပြားကဦးလေးရဲ့စီတနာကိုချီးကျူးခဲ့ရပါတယ်။ဆက်လက်ပြီးတော့ကိုဝင်ချင်းတက်ပြီးတော့ဆိုင်ကယ်အလွန်စီးကျင်လာကြောင်း yes scan ကိုဆိုင်ကယ်စီးလိုက်ပို့ပေးဖို့ကူညီတွားတောက်ရမှာ yes scan ကကူညီလိုက်ပို့ပေးခဲ့တဲ့ဆွေအကြောင်းအရာလေးကိုတင်ဆက်ပေးကြပါမယ်။အမျိုးသမီးတွေဟာကိုဝင်ဆောင်ထားရပြီးတော့ကိုဝင်ချင်းချင်းတက်ပြီးဆိုရင်တော့စိတ်ထဲကဆန္ဒရှိတဲ့အရာတစ်ခုခုကိုမပြုတ်လို့ပဲမနေနိုင်အောင်ဖြစ်တဲ့ကြတယ်လို့သိရပါတယ်။သမားအဖြစ်တော့ကိုဝင်ဆောင်မိခင်အများစုကအစားအစာတကူကိုသာအလွန်စားသုံးခြင်းစိတ်ဖြစ်ပေါ်တတ်ပါတယ်။အခုမှတော့အင်ဒိုနီးရှားနိုင်ငံကကိုဝင်ဆောင်မိခင်တဲ့တဦးဟာကိုဝင်ချင်းချင်းတက်ရမှာအစားစားကျင်တာမျိုးမဟုတ်ဘဲနဲ့ဆိုင်ကယ်စီးကျင်တာဖြစ်နေခဲ့ပါတယ်။ဒါကြောင့်အိမ်မှာဆိုင်ကယ်လေးမရှိတဲ့အတွက် yes scan ကိုတွားရောက်ပြီးတော့ဆိုင်ကယ်စီးလိုက်ပို့ပေးဖို့အကူအညီတောင်းယူခဲ့ပါတယ်။အဲ့ဒီခါမှာ yes scan ကတာဝန်ကြတဲ့ရဲအရာရှိကလည်း yes scan ကဆိုင်ကယ်နဲ့လိုက်ပို့ပြီးတော့ဆန္ဒကိုဖြည့်ဆည်းပေးခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ Lancer Fashion နဲ့အထာကြကြ post လေးတွေပေးကဆွဲဆောင်မှုရှိရှိလှရဲ့လွန်နေတဲ့တန်စင်မောင်ချောင်းကိုတင်ဆက်ပေးကြပါမယ်။
တဲ့မှာကတော့ပိတ်သက်တရဲ့ချက်တော်ဖြစ်တဲ့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ဘေဘီမောင်ရဲ့ညီမလေးဖြစ်ပါတယ်။တန်စင်မောင်ကလည်းလက်ရှိမှာမော်ဒယ်သရုပ်ဆောင်တယောက်အနေနဲ့အမှုပညာအလုပ်တွေကိုလုပ်ကိုင်နေပြီးအောင်မြင်မှုတွေကိုထိုက်တင်တဲ့အောင်ရရှိနေပြီလည်းဖြစ်ပါတယ်။တန်စင်မောင်ကတော့ဖိုတိုမော်ဒယ်တယောက်အနေနဲ့လက်တလုံးမှာရိုက်ကူးမှုတွေများစွာပြုလုပ်နေခဲ့ပြီးဒီနေ့မှလည်းအမှန်ဆိုင်ရိုက်ကူးထားတဲ့ပုံရိပ်လေးတွေကိုသူ့ရဲ့လူမှုကွန်ရက်ဆမနာကနေဝေပြခဲ့တာဖြစ်ပါတယ်။တန်စင်မောင်ကတော့အမိုက်စားခံတော်ကိုချိုးစားကိုလေးပိုင်ဆိုင်ထားပြီးဒီနေ့မှမျှဝေခဲ့တဲ့ပုံလေးတွေကတော့သူ့ရဲ့အမိုက်စားခံတော်ကိုပေါ်လွင်မိမိုက်နေတာပဲဖြစ်ပါတယ်ရှင့်။